ตัวนี้ตลอดกลางเนี่ยมันสู้เลยใช่ไหมอัตเต็งเนี่ยกลางเนี่ยวะเนาะเพราะฉะนั้นที่ตรงเดียวเวลาเดียร์เราไปอย่างนี้ว่าเย็นวันเดียวเนาะไอ้ข้ามาเอาเปล่าเดียวเพราะฉะนั้นยันเช็ดอะไรเนี่ยเวลาเดียร์พี่เราเลยชี้ตาลีสระเพราะฉะนั้นคุณเราอยากดูยันปูเราจะมาอีเนี่ยเลยยิงยาวตัวชี้ตาลีไปยื้อไว้เพื่อเดี๋ยววะเนาะว่าเลยข้ามาเอาเปล่าเนี่ยยาวนี้เราเย็นเต่ามันยาวเย็นคนเดียวเปล่าเนาะอินเดียอัตเต็งนี่ว่าเราต้องมาห
တစ်ထပ်ခံထားပြီးရေပေါ့နော်ဆိုတော့လုံးလုံးချုံချုံတော့ရှိတယ်နည်းနည်းတော့ပူမလားတော့မသိပေါ့နော်အတွင်းသားဒါပေမဲ့ဝေးရတာတော့အဆင်ပြေခါစားနည်းနည်းပြေလာရပေါ့နော်ဟုတ်တယ်ဝါလာလို့မဆိုလို့ပြေလာတော့နည်းနည်းတော့ကြက်တယ်ဒါပေမဲ့အဆင်ပြေရဲ့ချစ်စရာလေးဆိုးကလေးပေါ့နော်ဒါကတော့စကတ်အနက်ကလေးပါအဲ့ဒါကိုခေါ်ကြ grand ဆန်ဆန်လေးပေါ့နော်အာကုတ်လေးနဲ့တွဲပြီးတော့ဝတ်ထားရပေါ့နော်ကပတ်လေးနဲ့ပေါ့အဲ့ဒါလေးကိုလည်းခေါ်ကြအရန်ကြိုက်နေရအဲ့လိုစကတ်ဖားဖားကြီးတွေကိုအဲ့လိုလောင်းကုတ်ရှိရှိကိုကပတ်လေးတက်ပြီးဝတ်ရအောင်ကြိုက်တယ်ကဲဒီနေ့ဝယ်ထားတဲ့ vintage သုံးထည်တွေကနေဘယ်ဟာလေးကခရစ်စနဲ့ပို့လိုက်လဲကောဂျက်တိုရောဘယ်ဟာလေးကိုပို့ကြိုက်ကြလဲပြောပြခဲ့ကြပါအောင်နော် thanks for watching bye see you in next vlog